မဲလာမြို့နယ်စစ်ကွေးမြို့စစ်ကွေးအားတခကော်တင်စင်တာမှာကော်တင်ဝင်ရောက်နေတဲ့အမျိုးသားหนूကော်တင်ထားရှိတဲ့နေရာကနေထွက်ခွာသွားတဲ့အတွက်ဖန်းစီပြီးတော့အေးအေးယူအမှုဖွင့်ဒါရဲလို့တာဝန်ရှိသူတွေကပြောပါရတယ်။အောက်တိုဘာလ9ရက်နေ့ညပိုင်းကအဲ့ဒီအဆောင်ကိုစစ်ကွေးမြို့နယ်ကိုဗစ်ကွန်မတီအဖွဲ့နဲ့ရဲစခန်းကတာဝန်ရှိသူတွေရောက်လာပြီးလူဦးရေစစ်ဆေးခဲ့ရမှာ25ယောက်ရှိတဲ့အဆောင်မှာ23ယောက်ပဲရှိတာကြောင့်အမျိုးသားหนूပျောက်ဆုံးနေပြီးလိုက်လံရှာဖွေခဲ့ရတယ်လို့ ဝစီယာရက်ွက်အဥချုပ်ရမှုကပြောပါဗျ။အဲ့ဒီလိုလိုက်ရှာခဲ့ရမှာတအူးကောပြန်လဲတွေ့ရှိပြီးနောက်တအူးကောလိုက်ရှာနေတဲ့အချိန်ကော်ရဒန်ဆန်တာရဲပြန်လဲရောက်ရှိနေတာနှစ်အူးလုံကနေအိမ်ကိုပြန်သွားခဲ့တာဖြစ်တယ်လို့ဝန်ခံခဲ့ကြောင်းဆိုထားပါဗျ။ဒီဖြစ်စဉ်နဲ့ပတ်သက်လို့မေလာမြွန်းနယ်ကိုဗစ်ကွန်မတီရဲ့အစည်းဝေးဆုံးဖြတ်ချက်အရအမှုဖွင့်လို့စောင့်ရဖို့ညွှန်ကြားလာတာကြောင့်နှစ်အူးလုံကိုတဘောက်ဘေးရနယ်ဆိုင်ရာစီမံခံရမှုဥပဒေအရအမှုဖွင့်ရေးယူထားတယ်လို့သိရပါရခင်ဗျာ။ ကျန်းမာရေး部အနေနဲ့ပါ covid-19 ကြောင့်ထေဆုံးသူအော်တိုဘလာ9ရက်နေ့ထိ9ဦးထိရှိလာပြီလို့ရခိုင်ပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနကလက်ထောက်ညွှန်ကြားရေးမှူးဒေါက်တာစိုးဝင်းပိုင်ကဒီလိုပြောပါရတယ်။ဆစ်တွေမျိုးမှာဒီနေ့တအူးထပ်ထေဆုံးတာနဲ့ဆိုရင်အလုံး9ဦးရှိတော့ဘူးကြီးလို့အတိပြုပြောကြားပါရတယ်။ဆစ်တွေသေးုံမှာအော်တိုဘလာ9ရက်နေ့ကထေဆုံးသူကတော့အသက်48နှစ်အရွယ်ရှိတဲ့အမျိုးသားတိုးဖြစ်ပြီးအစိုးရဌာနဆိုင်ရာညွှန်ကြားရေးမှူးတိုးလည်းဖြစ်ကြောင်းဆစ်တွေသေးုံကြီးရဲ့ ICU အထူးကြပ်မတ်ကုသဆောင်မှာ လူနာတူဖြစ်ကြောင်းပြည်နယ်စစ်မှန်ဥစီးဌာနကတိကျရပါဗျ။အဲ့ဒီလိုစစ်တွေမြို့မှာတည်ဆောင်းသူတိုးလာနေပြင်မဲ့လဲစစ်တွေမြို့မှာရှိတဲ့ပြည်သူတွေကကိုဗစ်ကာကွယ်စီကန့်လိုက်နာမှုအားနည်းနေတယ်လို့ဒေါက်တာစိုးဝင်းပိုင်ကပြောပါတယ်ခင်ဗျာ။ရှမ်းပြည်နယ်ကိုဝန်ရောက်မဲ့ကားတွေဟာရှမ်းပြည်နယ်အဆက်ချင်းမြစ်ပင်ရဆဲစေးခိတ်မှာဆေးစစ်ခ2000ဘီဆေးစစ်မှုခံယူကြဖို့အော်တိုဘားလာ9ရက်နေမှာ ပြောင်းလဲသက်မှတ်လိုက်တယ်လို့ကုန်ကောက်မောင်းသူတွေကပြောပါတယ်အလားတူပဲရှမ်းပြည်နယ်ကထွက်ပြီးမန္တလေးတိုင်းကိုဝင်ရင်လည်းနှစ်တောင်းကျက်နဲ့စစ်စစ်ပေးမယ်လို့ဆိုပါတယ်ကားဒဇီမှာနှစ်ယောက်ပါတဲ့အတွက်အဝင်ရောအထွက်ရောနှစ်တောင်းစီပေးပြီးစစ်စစ်ရမယ်ဆိုရင်ကားဒဇင်ကိုတစ်ခေါက်၈တောင်းလောက်ကုန် जा စေရှိနေပြီလို့ကုန်စီပို့ဆောင်ရေးလုပ်ငန်းရှင်တွေကပြောပါတယ်ရှမ်းပြည်နယ်ကအစင်းကအတက်ကအားလုံးကိုစစ်ပေးနေတာဖြစ်ကာအော်တိုဘားလာ900ရဲ့ညနေပိုင်းတိရင်စည်းရေ900ကျော်နဲ့ရင်မောင်း1000ကျော်ကို စစ်ဆဲပြီးတော့ဘီလို့ကြောင်းွဲပြည်သူဂျမ်းမာရဲ့ဥစီးဌာနကကိုမင်းမင်းထေကပြောပါတယ်အခုလို့စစ်ဆဲတဲ့နေရာမှာအင်စီးကနဲ့လာပြီးထောက်ခံစာပါတဲ့သူမျိုးတွေကိုတော့မစစ်ဆဲပေးဘူးလို့သိရပါတယ်ခင်ဗျာနှင်းစီပါတီလို့လူသိများတဲ့ညွညသောဒီမိုကရက်တစ်ပါတီ UDP ပါတီအနေနဲ့ပြည်ထောင်စုနေမြေနေပြည်တော်မှာဒီကနေ့မှာလှည့်လည်အင်အားပြသခဲ့ပါတယ်ပါတီဥက္ကဋ္ဌဦးကျော်မြထောင်ပြေးမှုနဲ့မန်လေးအိုးဘိုလ်ထောင်မှာ ဖန်စီချင်းခံတားရပါမယ်နှင်းစီပါတီအနေနဲ့ရောယူကော့ပွဲဆန်ရလုပ်ငန်းစဉ်တွေကိုဆက်လက်ဆောင်ရွက်နေတယ်လို့သိရပါတယ်ဒါ့အပြင်ပါတီအနေနဲ့ဥက္ကဋ္ဌအပေါ်မှာမူတည်နေတာမဟုတ်တဲ့အတွက်ပါတီဥက္ကဋ္ဌရဲ့ဖြစ်စဉ်ဟာပါတီရဲ့ယူကော့ပွဲလုပ်ငန်းစဉ်ကိုထိခိုက်မှုမရှိဘူးလို့လည်းနှင်းစီပါတီရဲ့နေပြည်တော်တိုင်းဦးစီဦးထွန်းလင်းကပြောပါရတယ် UDB ပါတီအနေနဲ့ယူကော့ပွဲကိုကိုစလေဦးရီ133နဲ့အာနာယပါတီ အဲ့ဒီပါတီပြီးရင်ဒုတိယကိုစလေလောင်အများဆုံးဝင်ရောက်ရှင်းပြပါဖြစ်ပါတယ်ခင်ဗျာမကွေးမြို့တောင်တွင်းလမ်းလေတက်စကန်ဝင်ခြံ0ဆက်မှာစစ်တုံးလေရင်တစီပြေးလမ်းချော်ခဲ့တယ်လို့တိုင်းဒေသကြီးရဲတပ်ဖွဲ့ကပြောပါတယ်အော်တိုဘားလ6ရဲ့နေ့လယ်ဘိုင်းကဖြစ်ပေါ်ခဲ့တာဖြစ်ပြီးတော့လမ်းပြန်ဆင်းတဲ့ချိန်မှာအနောက်ကလေထီးမပွင့်တာကြောင့်ရှေ့မထိနိုင်မယ်ပြေးလမ်းချော်ပြီးမြေထားလမ်းဘက်ကိုရောက်သွားတာဖြစ်တယ်လို့ရဲတပ်ဖွဲ့မူရဲမူကြီးဟိုင်တင်ကပြောပါတယ် ဒီလင်းဟာ MG29 ရဲ့အမျိုးအစားဖြစ်ပြီးလင်းအမှတ်220လက်ကျင့်တိုက်လင်းဖြစ်ကဘူဂျီအဆင့်ရှိသူရရှိသူကမောင်းနေလာလဲဖြစ်ပါတယ်အခုလိုဖြစ်ပေါ်ခဲ့တာနဲ့ပတ်သက်ပြီးထိ kait ဒဏ်ရရှိမှုမရှိပဲဒီလင်းကိုတော့ဝေး latest scan ဌာနချုပ်ကိုပို့ဆောင်လိုက်တယ်လို့သိရပါတယ်ခင်ဗျစကန်နေတဲ့ဒေသကြီးကလေးမျိုးဆမ်းမျိုးရက်ွက်က COVID-19 ပိုးတွေ့လူနာနှုတ်ကို အော်ဒွာလာခုနှစ်ရက်နေမနဲ့ပိုင်းမှာစေယုံကစင်းခွင့်ပေးလိုက်ပြီလို့ပြသလို့တော့ကိုယ်စလည်းဒေါ်ရှောင်းမီကပြောပါရတယ်။ကလေးမျိုးနယ်မှာ Covid-19 အင်တာဗျူးလူနာ29ဦးရှိပြီး10ဦးကတော့စေယုံကစင်းခွင့်ရသွားပြီးဖြစ်ပါရတယ်။စေယုံကနေစင်းခွင့်ရခဲ့တဲ့သူတွေဟာကျမကြီးကောင်းမွန်နေပြီးသက်မှတ်ထားတဲ့စတုရက်မှာရောဂါလက္ခဏာမပြတာကြောင့်ကျမိုင်နဲ့အားသဝင်ကြီးဌာနကညှွန်ကြားချက်တွေနဲ့အညီစင်းခွင့်ရတာဖြစ်တယ်လို့တာဝန်ရှိသူတွေကပြောပါရတယ်။စေယုံကစင်းခွင့်ရတဲ့သူတွေကိုတဘက်တီတီ home guarding ထားတော့မယ်လို့ပြသတော့ကိုစလဲဒေါ်ရှာမီကပြောပါတယ်စေုံမှာဒီပြူလူနာ19ကြာရှိပြီယောဂာလက္ခဏာမပြဘဲကျန်းမာရေးကောင်းမှုနေတယ်လို့သိရပါတယ်ခင်ဗျာကုံစီပို့ဆောင်နေတဲ့တိုင်းနေသားကြီးနဲ့ပြည်နယ်တွေကကုန်တင်ရင်မောင်းတဲ့ရင်နောက်လိုက်တွေဟုကိုဗစ် -19 ရှိမရှိအန်တီဂျင် RDT test နဲ့စစ်ဆေးရမှာကုန်နေရင်မောင်းနှစ်ဦးထံကယောဂာပိုးတွေ့ရှိရတယ်လို့ဖန်မြို့နယ်မော်တော်ယာဉ်စည်းကမ်းထမ်းသိရေးကော်မတီဥက္ကဋ္ဌ ဦးသိန်းတန်ကဒီလိုကိုပြောပါရယ်တိုင်းပြည်တိုင်းနဲ့ပြည်내ကြောကုံစီပို့ဆောင်နေတဲ့ရင်ပေါင်းနဲ့ရင်နောက်လိုက်တွေကိုပြည်ပြည်내မုံမြီနဲ့ ਨੇ ဇက်ဒုံသမိတဒါအနီးတစ်ဆာထွန်းစာတော့ဆိုင်နေရာမှာအော်တိုဘာလ9ရက်နေ့ည9ရက်စပြီးစစေးနေတာဖြစ်ပါရယ်ဒါပြင်မကိုတိုင်းဒေသကြီး6မြို့မှာလဲကုံတင်းကားရင်ပေါင်းရင်နောက်လိုက်တို့ကိုတဦး3000ကျပ်နှုန်းနဲ့ Covid-19 ရောဂါကို test kit တုံးပြပြီးစက်တင်ဘာလ6ရက်နေ့မနေ့ပိုင်းက さて、湿せ避に中てやばれ。オートワラ6年念に地59号湿せ避内にがびあろう覆墜したもしれんとじまっり状態がてやばれ、け。2020ととゆこ覚え珍ばる途越かん、湖牌欧州圏やデータま စီစဉ်တော့ဝန်ထမ်း200နီးပါးခေါ်ယူသွားမယ်လို့ကုက္ကံကိုပိုင်အုတ်ထုတ်ခွင့်ရဒေသရဲ့ရွေးကောက်ပွဲကော်မရှင်အတွင်းမှဦးအားကာမင်းကပြောပါရတယ်။ဒီလိုခေါ်ယူရတာဘာသာစကားအခက်ခဲနဲ့ကျမ်းမာရေးနဲ့အောက်ဆာဝန်ကြီးဌာနရဲ့လမ်းညွှန်ချက်နဲ့အညီကျင်းပနိုင်မှုအတွက်အစိုင်းတွေတိုးရတာကြောင့်ဒေသခိုင်နဲ့မြို့နယ်ကဝန်ထမ်းတွေအပြင်ပညာရေးအင်အားနဲ့ပါမလုံလောက်တော့ပဲစီစဉ်တော့ဝန်ထမ်းတွေခေါ်ယူရမှာလို့ပြောပါရတယ်။ ဒီလိုခေါ်ယူတဲ့အခါမှာဝန်ထမ်းအများစုဟာဘာသာစကားအခက်အခဲရှိတဲ့အတွက်ကိုကန့်ဘာသာစကားနားလည်တဲ့ဒေသခံစင်သားဝန်ထမ်း200နီးပါးကိုခေါ်ယူသောမှာဖြစ်ပါတယ်။လောက်ကံမြို့နယ်မှာမေယုံပေါင်26ယွန်းမေယုံဝန်ထမ်း98ရောက်ကုန်းချမ်းမြို့မှာမေယုံပေါင်23ယွန်းမေယုံဝန်ထမ်း328ယောက်နဲ့စုစုပေါင်းမေယုံ60မေယုံဝန်ထမ်း836ယောက်ရှိမယ်လို့သိရပါတယ်ခင်ဗျာ။ သမီးနယ mm ်မြောက်ပိုင်းကြောင်မွေးမြူနယ်တွင်မှာတက်မရုံနဲ့ ACSS တို့တိုက်ပွဲတွေပြန်လဲဖြစ်ပွားနေတာကြောင့်တောင်ထိပ်ရွာနဲ့ပုံဟိုးဖုံးရွာတို့မှာဆစ်ဆောင်လာတဲ့လူရည်135ဦးရှိနေပြီလို့ကြောင်မွေးတိုက်ပွဲရှောင်ကော်မတီဝင်ဖြစ်သူကိုသားဇော်ကဒီလိုပြောပါရတယ်။တိုက်ပွဲရှောင်ဒေသခံတွေကိုတီဘောကြောင်မွေးနောင်မေတို့ကရက်ဖက်ဖွယ်စည်းတွေကကွန်ကြီးထောက်ပံ့ပေးနေပြီနှစ်ရက်၃ရက်အတွက်အစဉ်ပြေပေးပေမဲ့လူရည်များစွာကိုရက်ရှိထောက်ပံ့နိုင်မှုမဖြစ်နိုင်ကြောင်းပြောပါရတယ်။ ຈောက်ແວ້ຍຢູ່ໃນຍິງຄວૈຕောင်ນີ້ອອໂຕບາລາ6ແຍ່ນີ້ມະນະເສນໄນຈໍວົງຈິນມາຕາຍປ້ວຍຜິດບွားກະໄປຍັງນີ້4ໄນວົງຈິນມາແລະນາເປງຈີຍໍອົສູລວຍຊາມາແລະອັນຕັນຈາຍາເດຈ້ອງແລະແລະຊິຈັງທີສີອີຈິນີຕີນມາໃນຈ້ອງນັມຄົງຊັນຍາປຣາຫິດອະເທນຈောက်ແວ້ອະເທນຄວૈກະປ ્યો ຍອີຊຸວົງຊິດູກູຊາຍລ້ວມເຄກະດີບີກູປ ્યો ຍວ່າແລະອອໂຕບາລາ4ແຍ່ນີ້ ညနေ3:00လောက်ကကြောင်ဝဲမြို့နယ်ခန့်ခဲကျေးရွာရှိနေတလုံးပေါ်ကိုဒလနဲ့ကြီးကြောက်ရောက်ခဲ့လို့အသက်45နှစ်ွယ်အမျိုးသားတဦးဖြစ်သူဦးဆိုင်ကြာကြီးထိခိုက်ဒဏ်ရာရှိခဲ့ပါရယ်ကြောင်ဝဲမြို့နယ်အတွင်းမှာအဝိုဘော်လာ2ရင်းလေးကစာပြီးတိုက်ပွဲတွေပြန်လဲဖြစ်ပွားနေတာဖြစ်ပါရယ်ခင်ဗျာကြောက်ဆယ်နယ်စင်းကံမြို့နယ်တွေမှာအဝိုဘော်လာ6ရင်းလေးက COVID-19 အတီပြုလနာ3တွေ့ရှိတယ်လို့မြို့နယ် COVID ကော်မတီတွေကတည်ရပါရယ်ကြောက်ဆယ်ကအတီပြုလနာဟာအသက်26နှစ်ွယ် အမျိုးသားတို့ဖြစ်ပြီးရမဲတဲ့က positive အတီပွကာသမနဲ့တိုက်ရိုက်ထတွေ့ခဲ့သူလို့မြို့နယ် covid ကော်မတီကဒေါက်တာရင်မင်းစိန်ကပြောပါရယ်သူတို့နဲ့အတူဖျက်ရိုက်ခဲ့တဲ့နေရာဖြစ်တဲ့ပြည်ပန်းက death season ကိုလက်ရှိမှာပိတ်ထားပြီးဖြစ်ပါရယ်ထို့အတူစင်ငံမြို့နယ်မှာလည်းပထမဆုံးအနေနဲ့အတီပွလူနာနှုတ်ဆတဲ့တွေ့ရှိခဲ့တာပါလူနာတွေက အသက်36နှစ်အရွယ်နဲ့အသက်25နှစ်အရွယ်အမျိုးသားတွေဖြစ်ကြပြီးခီးတွားရာသီဝင်ရှိကြတဲ့ရန်ကုန်ပြည်နဲ့ရခိုင်ပြည်တွေဖြစ်ကြပါว่ะတို့့မှာယောဂလက္ခဏာသုံးနေရာမရှိကြောင်းစင့်ကံမြို့နယ်ကျမ်းမာရေးဦးစည်မူဒေါက်တာအေးလင်းကပြောပါတယ်ခင်ဗျာမန္တလေးတိုင်းမိထီလာမြို့ပြည်သာယာတောင်လေးလန့်နဲ့ငှားလန့်ချောင်းမှာအောက်တိုဘာလ6နှစ်မနက်2နာရီကညမထွက်ဒီတနေ့အမိတ်ကိုဖောက်ပြက်ပြီးတောလာနေသူ เจน아이ဥပပါတော့ကိုမိထီလာမြို့နယ်တရားအောင်ကအလုံးမဲ့ထောင်တန်တလားစီချမှတ်လိုက်တယ်လို့မိထီလာအမှတ်3ရေစကန်ကပြောပါရတယ်။တာစီမြို့နယ်ကကလာတဲ့သူတွေဟာမနဲ့နှစ်နာရီလောက်အချိန်မတော်ကြီးမှလှဲခြင်းလှဲ့တဲ့အဖွန့်နဲ့တွေ့တာလို့မိထီလာအမှတ်3ရေစကန်ကစကန်မူရေဦးဝင်းမြူကပြောပါရတယ်။မိထီလာမြို့နယ်မှာစတေမာလာတွင်းမှာပဲညပထရာဒီတဲ့နံအမိန်ဖောက်ဖျက်သူတွေကိုအပြစ်ဒဏ်ချမှတ်ခဲ့တာဆုစုပေါင်း73ရှိခဲ့ပြီး အော်တိုဘောလာထဲမှာအခုမိတ်ချတဲ့3အပွင့်4လပေါင်း16ခုရှိခဲ့ပြီဖြစ်ပါတယ်။ပခုက္ကူခရိုင်အတွင်းကမြို့နယ်5ခုမှာလူဝင်အားအုံပြုပြီးမဲဆွယ်စည်းရုံးနေရိုင်နဲ့ပတ်သက်လို့မလိုလားအပ်တဲ့ပြဿနာတွေမဖြစ်ပေါ်စေဖို့ရည်ရွယ်ပြီးညှို့ချချက်နဲ့ညီလိုင်းနာဆောင်ရွက်ခြင်းမရှိရင်တပ်ဆိုင်ရာဥပဒေနဲ့အညီအရေးယူဆောင်ရတော့မှာဖြစ်တယ်လို့ပခုက္ကူခရိုင်အုပ်ချုပ်ရေးမှူးရုံးကထုတ်ပြန်လိုက်ပါတယ်။ရေကောက်ဘယ်လုပ်ငန်းရှင်တွေဖြစ်တဲ့မဲဆန္ဒရှင်ဆည်းရင်းပြုစုတာ မဲရုံနေရာရာထာတာမှတ်တာတွေအပြင်ရွေးကောက်ပွဲဆိုင်ရာစူဝေးဟောပြောခြင်းနဲ့မဲဆွယ်စည်းုံတာတွေကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကလူအယောက်30တိခွင့်ပြုပေးတာလဲဖြစ်ပါတယ်။အဲ့ဒီလိုခွင့်ပြုပေးထားပေမဲ့ပါတီဝန်ထုပ်တွေပြည်သူတွေကမဲဆွယ်စည်းုံရေးအတွင်မော်တော်ယာဉ်ဆိုင်ကယ်တွေနဲ့ယာနဲ့ခြေပြီးတောလာလှူရှားတာတွေလုပ်နေကြတော့တုံးနဲ့တုံးတဖွဲ့နဲ့တဖွဲ့ရန်စဖြစ်တဲ့ဖြစ်စဉ်တွေ ဗန်နိုင်းပေါ်စတာဖျက်စည်းခံနေရတာရှင်နေတာကြောင့်မကွေတိုင်းဒေသကြီးရေကောက်ဝေကော်မရှင်အဖွဲ့ခွဲကစစ်စစ်ညွှန်ကြားပေးဖို့တင်ပြလာတယ်လို့အခုလိုထုတ်ပြန်လိုက်တာဖြစ်ကြောင်းတောင်ရှိစုကပြောပါတယ်ခင်ဗျာကြပါနဲ့အားသဝန်ကြီးဌာနကကုန်ကျနေอยู่ကုန်ကျော်ပေးစီအမ်ဘီစိတ်ရောအလုံသမားတွေကိုအော်တိုဘားလာ20ရဲ့နှစ်တီအလုံရနေဖို့ရတ်တိုးတတ်မှတ်လိုက်တာကြောင့်အလုံသမားတွေလာစာမရာသေးတဲ့အတွက်လောက်ခလာစာနဲ့ပသက်ပြီးအစိုးရက ကြုံတည်းရာညွန်ကြားပေးဖို့မြန်မာနိုင်ငံဆိုင်ရာအလုံ COVID းသမားတပ်မကများအဖွဲ့ချုပ်ကနေအော်တိုဝါလာ6လမ်းမှာထုတ်ပြန်တောင်းဆိုလိုက်ပါတယ်။ Covid-19 ရောဂါအခြေအနေကြောင့်ဆက်ရုံလုံးတွေကိုပိတ်ဖို့ညွန်ကြားထားတာဟာပုံမှန်လစာထုတ်ရက်ကြော်လွန်ပြီးအခုထိလောက်ခလစာမရသေးတာတွေကြောင့်အခုလိုတောင်းဆိုတာလို့သိရပါတယ်။အလို့ရှင်တွေကိုပါတိုက်တွန်းထားပါတယ်။ဘေးစီယာပတ်စံမရှိလို့အဆောင်ကနေနှင်ချခံရတဲ့အလုံးသမားတွေလည်းရှိနေတာကြောင့် အင်ရှင်အဆောင်ရှင်တွေကိုထပ်မံဆိုင်းငံ့ပေးဖို့လဲတောင်းဆိုရတဲ့အကြောင်းဖော်ပြထားပါတယ်။လဇာအတွက်တော့ဝစ်မန်ဒီ ਨੇ လွှဲပေးနိုင်မလားဆိုပြီးတောင်းဆိုထားပါတယ်။အဆိုအခါကတခွခုလှုပ်ပေးဖို့မျောလင်းပြီးတောင်းဆိုစာကိုထုတ်ရတာလို့နိုင်ငံကုံထုတ်သမှုလမှုအလုတ်သမားများဥက္ကရာဒေါ်ခိုင်ဇာအောင်ကပြောပါရတယ်။လှုပ်သမားတွေပုံမှန်လောက်ခလဇာထုတ်ရမှာလဇာထုတ်ယူဖို့အခက်အခဲရှိနေတဲ့အတွက်အဆောင်ပိုင်းရှင်ရွေနေတဲ့ มวยจีนส่งสายไปผู้โกและระหว่างนักงานสายาโลตม้าตมักหมะอภเพชุกะมิตรายักขันถาว่าเลยครับเยกไคมีเนบ้าโควิด19เจ้าเตยซงดูออโตบาลา9เนอที9อุทีชิลาบีโลเยกไคมีเนปัจจุบันเจมัยอุสิฐานะละท่องหญ่นใจมูดอกเตอร์ซูเวนป่ายกะดูบีโกบอกว่าเสร็จดิเมยมาดิเนเตอูแทเตยซงนาเนโซยอารง9อุชิตวาบีโล အကြံပြုပြောကြပါရစေစစ်တွေဆေးရုံမှာအော်တို၀ါလာ9ရက်နေ့ကတေဆုံးသူကတော့အသက်48နှစ်အရွယ်ရှိတဲ့အမျိုးသားတူဖြစ်ပြီးအစိုးရဌာနဆိုင်ရာညွှန်ကြားမှုတူလည်းဖြစ်ကြောင်းစစ်တွေဆေးရုံကြီးရဲ့ ICU အထူးကြပ်မတ်ကုသဆောင်မှာလူနာတူဖြစ်ကြောင်းပြည်နယ်ကျန်းမာရေးဦးစီးဌာနကတိကျရပါရစေအဲ့ဒီလိုစစ်တွေမြို့မှာတေဆုံးသူတိုးလာနေပေမဲ့လည်းစစ်တွေမြို့မှာရှိတဲ့ပြည်သူတွေကကိုဗစ်ကာကွယ်စီကန့်လိုက်နာမှုအားနည်းနေတယ်လို့ဒေါက်တာစိုးဝင်းပိုင်ကပြောပါရစေခင်ဗျာ စက္ကရနေ့နေ့သားကြီးကမ္ပလုခေယျကျွန်းလာမြို့နယ်နဲ့ဇီကုံမြို့နယ်တို့မှာအော်တိုဝါလာ6အနေက NLD ပါတီထောက်ခံဝယ်ရံသူအင်အားတောင်းတဲ့ဂျီပီကားတွေဆိုင်ကယ်တွေနဲ့လှည့်လည်ခဲ့ကြပါတယ်။ကျွန်းလာမြို့နယ်မှာလူဝင်အားတထောင်နီးပါးမြို့ရင်းလမ်းတွေမှာဆီတန်းလှည့်လည်ခဲ့တယ်လို့ပဲဇီကုံမြို့နယ်မှာလည်းနေ့လေပိုင်းကလူဝင်အားတထောင်နီးပါးလှည့်လည်ခဲ့တာလို့ NLD ပါတီဝယ်ရံသူတွေနဲ့ဒေသခံတွေကပြောပါတယ်။ COVID-19 စက္ကရနေ့ကြီးမတ်တပ်ဖို့မော်တော်ယာဉ်တွေနဲ့ဆိုင်ကယ်တွေကိုတတ်မှတ်ကွာဝေးတိုင်း မောင်းနေသက်မှတ်ထားပြီးလူအင်အားပြဝဲမှာထောက်ခံမဲပောင်းဝင်မှုပြင်စင်ထားဖွယ်မဲ့လူအင်အားတစ်ပြည့်ပြည့်များလာပြီးသသောနိဘာတီရှိလာတာလို့အနေဒီပါတီဝင်းရံသူကျွန်းလာမျိုးတွေကကိုညင်ကြီးစော်ကပြောပါတယ်ပါတီဝင်းရံထောက်ခံသူတွေအနေနဲ့ရင်မျိုးမျိုးနဲ့စူးစည်းလှဲ့လေအင်အားပြတာတွေကိုယာယီဆိုင်ငံထားကြဖို့အမျိုးသားဒီမိုစီအဖွဲ့ချုပ်ဘဟုကလည်းပန်ကြားချက်ထုတ်ပြန်ထားပါပါခင်ဗျာအေအဖွဲ့က သိမ်းပိုက်ရရှိခဲ့ရဆိုတော့တက်စကန်းကုံးကိုတက်မတော်ကတိမ်းပိုက်ထားဆဲဖြစ်တယ်လို့တက်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့အတွင်းမှဗမှုချုပ်ဇော်မင်းထွန်းကပြောဆိုလိုက်ပါတယ်။ရခိုင်ပြည်နယ်ရဲ့တိတ်တောင်မြို့နယ်အောင်သာစီကျေးရွာနဲ့သီဆွဲကျေးရွာအနီးမှာရှိတဲ့အေရဖွဲရဲ့စကန်းကုံးကိုတက်မတော်ကအော်တိုဘားလ6နှစ်မြောက်ကသိမ်းပိုက်ရရှိထားကြောင်းထုတ်ပြန်ပါတယ်။အော်တိုဘား9နှစ်မြောက်မှာတော့အေရဖွဲကသူတို့စကန်းကုံးကိုပြန်သိမ်းပိုက်နိုင်ရန်ပြီး တနေ့ခဲရန်တွေပါတင်းစဲရမိခဲ့ရလို့အေအဖွဲကတရင်ထုတ်ပြန်ပါတယ်တပ်မတော်တရင်မှပြောင်း जा ရအဖွဲအတွင်းမူဘုံမူချုပ်ဇော်မင်းထွန်းကအဲ့ဒီထုတ်ပြန်ချက်ကမှန်ကန်မှုမရှိချောင်းချင်းဆိုပြီးအေအဖွဲကအင်အား900ဂျွန်နဲ့တိုက်ပွဲဖြစ်ခဲ့ပြီးတပ်မတော်အားရှိစစ်တီတချို့တေဆုံခဲ့တာပဲရှိတယ်လို့ပြောဆိုပါတယ်အေအဖွဲရဲ့ပြောရေးဆိုခွင့်ရှိသူခိုင်ဒုခကတော့ပြလောဝဒေသမှာတပ်မတော်သားတွေဖမ်းမိခဲ့တဲ့ ར ုန်းကလည်းအခုလိုငင်းဆိုခဲ့တာပဲလို့ပြောဆိုပါတယ်ခင်ဗျာ IAU တိုင်းတွင်းမှာအကူဆက်မြောက COVID-19 ကြိုတင်ကာကွယ်ထိန်းချုပ်ကုသရေးလုပ်ငန်းတွေဆောင်ရွက်ဖို့အတွက်တိုင်းနေသားကြီးဆိုးဝအဖွဲရန်ကုန်တွင်ငွေကျပ်1.34ဘီလီယံအသုံးပြုထားတယ်လို့တိုင်းဆိုးဝအဖွဲကပြောရေးဆိုခွင့်ရှိသူကပြောပါရတယ်။အဲဒီ IAU တိုင်းဆိုးဝအဖွဲရုံးမှာအောက်တိုဘာလ6ရက်နေ့ကတိုင်းတွင်းမှာရှိတဲ့ခရိုင်6ခရိုင်ကို COVID-19 ရောဂါကာကွယ်တားဆီးရေးလုပ်ငန်းတွေမှာအသုံးပြုဖို့ငွေကျပ်3000ဆီနဲ့တိုင်းပြည်သူဈမ်းမာရည်နဲ့ကုသရေးဥစည်းထမ်းတာကိုငွေကျပ် 3560ပြည့်ရတာရှိတယ်လို့ဆိုပါရဲ။ EYI အတိုင်းမှာအော်တိုဘာလ9ရက်နေ့ထ COVID ိ COVID-19 ရောဂါကူးစက်ခံရသူ364ဦးထိရှိပြီးအဲ့ဒီထဲက165ဦးကတော့ကျန်းမာရေးကောင်းမွန်လာလို့ဆေးရုံကဆင်းပြန်ပြူလိုက်ပြီဖြစ်တယ်လို့။အတိုင်းပြုစုကျန်းမာရေးနဲ့ကုသရေးဦးစီးဌာနရဲ့ထုတ်ပြန်ချက်တွေရေးတည်ရပါရဲ။ EVL ကဆက်လို့ဖြစ်ပွားခဲ့တဲ့ COVID-19 ပထမလှိုင်းအခြေအနေတုန်းကလည်းတိုင်းတွင်းမှာရှိတဲ့မြို့နယ်26မြို့နယ်ကိုသုံးဆွဲခွင့်ပြူလာတဲ့ကြံ30 widget 30ကို covid-19 ရောဂါကာဝဲထိ ंछ ုပ်ရေလုပ်ငန်းတွေမှာအသုံးပြို့အဆိုးရွားကခွင့်ပြွေးပါတယ်ခင်ဗျာကချင်ပြည်နယ်ဘမော့ခရဲမာ2020ပါတီစုံအထွေထွေရွေးကောက်ပွဲကိုမဲပေး권ရမယ်လူငယ်300ကြော်ရှိတယ်လို့ကန်ရွေးကောက်ပွဲကော်မရှင်အရရှိဥကြော်300ကပြောပါတယ်ဘမော့ခရဲမာ2020ရွေးကောက်ပွဲအတွက်မဲဆန္ဒရှင်စုစုပေါင်းနှသိန်းခွဲကြော်ရှိပြီးအဲ့ဒီထဲက300ကြော်ဟာလာမယ့်2020ရွေးကောက်ပွဲမှာ စတင်မဲပေး권ရမယ်လူငယ်တွေဖြစ်တယ်လို့ပြ round, ောပါတယ်အခုတစ်ပြည့်တေ Ivan ာ as ့လာမယ့်2020ရွေးကောက်ပွဲမှာမဲဆတဲ့ပေး권ရမယ်လူငယ်တွေအားလုံးကိုမဲပေးခြင်းဖြင့်နိုင်ငံသားအခွင့်အရေးကိုအမိအရအတုံးချစေခြင်းတယ်လို့ရွှေကူမျိုးနယ်ကလူငယ်အရေးလှုပ်ရှားနေသူကိုအောင်ဇော်ကပြောပါတယ်ဗမောက်ခရိုင်မှာမဲယုံပေါင်း2000ရုံရာထတာဖြစ်ပြီးလက်တလောဖြစ်ပေါ်နေတဲ့ Covid-19 ကပ်ရောဂါအချိန်ရလူစုလူဝေးမဖြစ်ဖို့စေဖို့အတွက်မဲယုံ16ရုံထိ လူ့ကျေဒါပြီးဂျမိုင်ဝင်းကြီးဌာနရဲ့လမ်းညွန်ချက်တွေပေါ်မူတည်ပြီးဆောင်ရွက်သွားမယ်လို့သိရပါရခင်ဗျာ။လာမယ့်2030ရုပ်ောက်ပွဲမှာဗမောခဲအတွင်းမှာရှိတဲ့ဗမောမိုးမောက်မန်စီရွှေကူ၄မြို့နယ်မှာပါတီပေါင်း၁7ပါတီကကိုဇလဲလောင်း၁121ဦးနဲ့သတိပုဂ္ဂလကိုဇလဲလောင်း၂ဦးစုစုပေါင်း၁13ဦးရောက်ရှိမယ်မှာဖြစ်ပါရခင်ဗျာ။လက်တောကိုဗစ် -19 ကြောပြန်ကုဆက်မှုတွေမြင့်တက်လာနေတဲ့ ဒီဒုတိယလိုင်းကားလမ်းအတွင်းရန်ကုန်မြို့ကကမုံဝေးကုန်တား၅ခုသလုံးကိုတည်င့္ပတ်၂ပတ်ကြာယာဉ်ပိတ်ထားမယ်လို့သိရပါတယ်။ဒီကြောင်းနဲ့ပတ်သက်ပြီးကမုံဝေးကုန်တားရဲ့တရားဝင် Facebook စာမျက်နှာမှာအော်တိုဘားလ6ရက်အတီပေးထားခဲ့တာဖြစ်ပြီးဒီအကြီးအကျယ်ချက်ထဲမှာတော့ဇမ္မာရိုင်းအောက်ဆာဝဥကြီးဌာနကအော်တိုဘားလ9ရက်နေ့မှာထုတ်ပြန်တဲ့အမေအကြီးအကျယ်အမှတ်133မြင်းဆောင်2020ရ COVID-19 ကပ်ရောဂါကူးစက်မှုအန္တရာယ်ကိုပူပေါင်းကာဝယ်တဲ့အနေနဲ့ ကိုယ်လို့ပိတ်ထားတာဖြစ်တယ်လို့ဖော်ပြထားပါတယ်။ကဘောမေကုံတိုက်တွေကိုတော့ရန်ကုန်မြို့မှာမြင်းနီကုန်း၊ဘုကလေးဈေး၊တိမ်ကြီးဈေး၊ကဘာအေး၊ဆိုင်ရင်ကြီးစတဲ့နေရာတွေမှာဖွင့်လှစ်ထားပြီးလာမယ့်အော်တိုဘာလ10ရက်နေ့က21ရက်နေ့တိယာယီပိတ်ထားမှာဖြစ်ပါတယ်။ယာယီတိုင်းဒေသကြီးဟင်းဒရာခိုင်ဟင်းဒရာမြို့နယ်မှာမက်စ်မတက်လို့ဆိုပြီးအမျိုးသားတူးကိုထောင်ထန်3လ6မှတ်လိုက်တယ်လို့သိရပါတယ်။အခုလိုမျိုးမက်စ်မတက်လို့ထောင်ချခံရတာဟာ ပထမအဆုံကျင်းလဲဖြစ်ပါတော့တယ်တရားစွဲဆိုခံရတဲ့သူကသူ့အနေနဲ့ဒံွေ၃၀၀လဲဆောင်ခဲ့ပြီးတဝဘင်းအနယ်ဆိုင်ရာစီမံခန့်ခွဲရေးဥပဒေပုံမှန်၂၆နဲ့ရေးယူခံရတဲ့ပုံမှာတရားမျှတမှုမရှိဘူးလို့ပြောပါရတယ်။ COVID-19 ကာလတလျှောက်မှာအခုလို mass မတက်ဆင်လို့ဖမ်းဆီးပြီးထောင်ဒဏ်၃၆မှတ်ခဲတာကဟင်းဒရာမျိုးနယ်မှာပထမဦးဆုံးလို့မျိုးနယ်ချုပ်ွေးမှုဥမျိုးတင်ဆောင်တာဒီဝီကိုပြောပါရတယ်။ အခုရပိုင်းအတွက်မှာပဲနိုင်ငံတော်တာဝန်ခံပုဂ္ဂိုလ်ကမတ်မတက်ရန်ဒံွေ200ပေးစောင့်ရမှာဖြစ်ပြီး200တဲမှာဒန်ရိုက်တာက150မတ်ပိုးက50ကဖြစ်ပြီးမတ်တစ်ခုလည်းပေးမယ်လို့လဲပြောဆိုထားပါတယ်ခင်ဗျာအသက်ကြီးသူတွေနဲ့ရောဂါရှိသူတွေအနေနဲ့အိနေရရောက်ကြိုတင်မဲလာောက်ပြေးဖို့ရက်ချီကော်မရှင်ရုံးတွေမှာတောင်းဆိုနိုင်တယ်လို့သိရပါတယ်။လာမယ့်2030ထွေထွေရွေးကောက်ပွဲမှာကြိုတင်မဲပေးမဲ့အသက်ကြီးသူတွေ ပို့များလာနိုင်ပါတယ်ဂျိုတင်မဲပေးလို့သူတွေအနေနဲ့တက်ဆိုင်ရာရက်ကြီးကော်မရှင်ရုံးတွေမှာဂျိုတင်ရှောက်ထားရမှာဖြစ်ပါတယ်ဂျိုတင်စံနာမဲကိုတော့တက်ဆိုင်ရာရက်ကြီးရုံးမှာပေးရမှာဖြစ်ပါတယ်ဒါပေမဲ့လဲအသက်ရက်ကြီးရင်သူတွေနဲ့ယောဂပြင်းထန်သူတွေနေနဲ့တော့အိန္ဒိယရောက်ဂျိုတင်မဲလာောက်ပေးမှဖြစ်ပြီးရက်ကြီးကော်မရှင်ကတော့ဂျိုတင်မဲလာောက်ဖေးဖို့ဂျိုတင်တောင်းခံပေးဖို့တော့လိုရဲလို့မလေးရှားနိုင်ငံသားကြီးရောောက်ပွဲကော်မရှင်အဖွဲ့အကွဲဥက္ကဋ္ဌဦးရှင်ဝင်းကပြောပါတယ် ရုပ်ကောပွဲဥတွေရတော့အနာကြီးရောကဆွဲကက်နေသူတွေယောဂအပြင်းထန်ခံစားနေရသူတွေအသက်ရွယ်ကြီးနေသူတွေတောက်ဖွာနေသူတွေရေစကန်အချို့ကြနေသူတွေဆေးရုံမှာဆေးကုတော့မခံနေရသူတွေမဲဆန္ဒနယ်ပြင်ပကိုတွားရောက်တောင်းဆိုနေတဲ့နိုင်ငံဝန်နှင်းတွေဟာရုပ်ကောပွဲမတိုင်ခင်မှာကြိုတင်စင်နာမဲပေးဖို့အတွက်ခွင့်ပြုထားတာပါခင်ဗျ 2030အတွဲအတွက်ရေကောက်ပွဲဖို့ပြည်သူတွေစိတ်ဝင်စားမှုညောင်းနေတယ်လို့ရေကောက်ပွဲဆိုင်ရာပြည်သူလှုံ့ရှားမှုဖွယ်ပေ့စ်ကအော်တိုဘားလ6ဟောင်းနဲ့မှာအစီအကံစာထုတ်ပြန်လိုက်ပါတယ်ပြည်သူတွေရဲ့မဲပေးလိုမှုကိုအကျိုးစစ်တမ်းကောက်ယူခဲ့ရမှာ2015ရေကောက်ပွဲနဲ့ဆိုင်ထပ်ဝန်းဒီပါကြာဆင်းတော့တယ်လို့စစ်တမ်းမှာဖော်ပြပါတယ်တက္ကသိုလ်တိုင်းတာအနေနဲ့ရေကောက်ပွဲမှာစိတ်တွေမဲပေးမယ်လို့ပြည်သူက55ရာငံလုံးလောက်ပဲရှိပြီး2015တော့က90ရာငံလုံးနိဗ္ဗာတိရှိခဲ့တယ်လို့သိရပါတယ် လူကြီးထူထပ်တဲ့မြို့ပြရန်ကုန်မြို့မှာတော့မဲပေးလိုမှုက54%တောင်ထိရှိနေခဲ့ပါတယ် volunteer အင်အား300နီးပါးအကူအညီနဲ့အတူကောက်ယူခဲ့တဲ့အချိန်မှာ covid-19 အခက်အခဲကိုကံကောင်းစွာကြော်လွားနိုင်ခဲ့ပေမဲ့ preliminary ဖြစ်တဲ့ data တွေဥပမာကချင်ရှမ်းရခိုင်တို့မှာအားလုံးကိုစားမပြုံနိုင်တဲ့ကောက်ယူမှုအခက်အခဲတွေရှိခဲ့တယ်လို့ဆိုပါတယ်2019 NLD အစိုးရအာဏာရလာတဲ့အချိန်မှာပြည်သူတွေရဲ့နိုင်ငံရေးစိတ်ဝင်စားမှုအကောင်မြင်မှုတွေ ရေချိန်အမြင့်ဆုံးဖြစ်ခဲ့ပြီး2018မှာသိသိသာသာပြောင်းချသွားခဲ့တာအခုလက်ရှိ2020မှာတော့ပြည်သူတွေရဲ့စိတ်ဝင်စားမှုက2014တုန်းကအတိုင်းလိုပြန်ဖြစ်သွားတယ်လို့စစ်တမ်းတွေကသိရပါတယ်ခင်ဗျာအလုံသမားတွေရဲ့ပြီးခဲ့တဲ့စက်တင်ဘာလအတွက်လောက်ခလစားကိုမနစ်ပြန်အော်တိုဘားလ6ရဲ့နေမှာသက်ဆိုင်ရာအလို့ဌာနတွေကိုတွားရောက်ထုတ်ယူခွင့်ပြုလိုက်ပါပြီเจ้าမကြီးဝင်ကြီးဌာနကချမှတ်ထားတဲ့เจ้าမကြီးလမ်းညွှန်ချက်တွေနဲ့အညီ လောက်ခလာဆာထုတ်ပို့ဖို့ကိုုံတဲ့စက်မှုအသင်းချုပ်အပါအဝင်ရန်ကုန်တိုင်းစက်မွေးဌာနလုံသမဝန်ကြီးဌာနနဲ့ဆက်ဆက်ဌာနတွေပူးပေါင်းညှိနှိုင်းမှုနဲ့ခွင့်ပြုပေးလိုက်တာဖြစ်ပါတယ်။ဒါကြောင့်လောက်ခလာဆာထုတ်ပို့အတွက်အောက်တိုဘာလ6ရဲ့နှစ်မှာအလွန်ဝန်ထမ်းတွေနေပြင်မသွားလာခွင့်ရရှိမှာဖြစ်ပါတယ်။ကိုုံတဲ့စက်မှုအသင်းချုပ်ရဲ့ထွဋ်ထွင်းမှုဂျုတ်ဦးအေးဝင်းကတော့တက်မှတ်ထားတဲ့အကွာအဝေးတိုင်းထုတ်ယူရမှာဖြစ်ပြီးလာဆာထုတ်ပို့အတွက်ပဲဝန်ထမ်းတွေကိုအဲ့ဒီနေ့မှထပ်ခွင့်ပေးထားကြောင်း ဒီဘူးဘူးကိုပြောပါတယ်ရောင်းနိုင်နေသားယိုကဖြစ်ပွားပြင်းရမှုနှုံမြစ်မာတွားနိုင်တဲ့အတွက်ကုန်ချမ်းอยู่กงโจไปซาวနေတယ်ลักขะซาซีเอ็มบีสร้างยုံอလုံးฤวสัปดาห์ละ24เยนนี้ก็นี่ออโตบาละ9เยนนี้ที่เป่ยยาก็นี่อคุออโตบาละ20เยนนี้ที่ท่ํามันเป่ยผู้จมัยในอ้าซาဝင်ยีฐานะก็ออโตบาละ9เยนนี้ก็ทัดทูจิญญาถ่าပါတယ်ดีโลทัดทูจิญญา လိုက်တဲ့ဆိုင်ုံအလုံးုံပိတ်ရက်တွေမှာအလုံးသမားတွေရဲ့နေထိုင်စားသောက်ရေးအဆင်ပြေないအောင်စတီမာလာလောက်ခလာစားကိုထုတ်ပေးဖို့ခွင့်ပြုထားတာဖြစ်ပါတယ်။ COVID-19 ကာလမှာမြစ်ကြီးနားပူတာကိုခီးတဲရင်လိုင်းတွေအော်တိုဘားလောက်တိမရက်နားသေးလို့ပူတာဟူဒေသခံပြည်သူတွေကခီးတဲရင်လိုင်းကနေလိုက်ပါလာသူတွေကနေတဆင့် COVID-19 ကူးစက်လာမှုကိုစိုးရိမ်နေတယ်လို့ဒေသခံတွေကပြောပါတယ်။လက်ရှိချိန်ထိ ရတီနာဘူတာကိုတွာလာနေတဲ့ခရီးသည်တင်ရင်လိုင်းတွေကိုပိတ်ဖို့ညွန်ကြားစာမရောက်လာသေးဘူးလို့လဲဘူတာဝန်မော်တော်ယဉ်အသိအုပ်ခရကပြောပါရတယ်။ရန်ကုန်နဲ့အခြားအခုလက်ရှိပို့တွဲတဲ့အရက်ဒေတာကပြန်လာသူတွေနဲ့ပြိပကပြန်လာသူတွေကိုတော့ထောက်ခံစာကြည့်ပြီးဆွန်ဘရာဘွန်စစ်စေးဂိတ်မှကျမ်းမာရေးစစ်စေးဘင်းဒီကကိုဘူချင်းမြင့်တဲ့သူတွေကိုတော့လှည့်ပြန်ဂိုင်းပြီးအဆင်ပြေတဲ့ခရီးတွေကိုဆက်လာခိုင်းကမူလာရှိဒီဂိတ်မှလဲ တေချာစသေဘီမှာစောင်းနေတာဖြစ်တယ်လို့လဲဆိုပါတယ်။ဒါကြောင့်လက်ရှိအချိန်မှာပိတ်ဖို့မရှိသေးဘဲမော်တော်ယဉ်အသင်းဝင်ထားတဲ့သူတွေနေနေလဲစီးကတ်နဲ့တွားလာနေကြတယ်လို့ပြောပါတယ်ခင်ဗျာ။စကိုင်းနေနေတာကြီးရှုပ်ဖို့ခင်ရင်အတွင်းမဲဆန္ဒရှင်များတဲ့မဲယုံတွေမှာအဆိုင်ခွဲထားပြီး2ဦး3ဦးတပြိုင်တည်းမဲပေးနိုင်အောင်စီစဉ်ထားတယ်လို့ခင်ယူကော့ဝဲကော်မရှင်အဖွဲ့အခွင့်အရေးယူခင်ယူကော့ဝဲအရာရှိဥက္ကမင်းဥက္ကပြောပါတယ်။မဲဆန္ဒရှင်ဦးရီ1500ကနေ2000လေးပေးနိုင်တဲ့မဲယုံ မဲဆန္ဒရှင်2000တက်ကနေ2500ကြာပေးနိုင်တဲ့မဲယုံတွေအတွက် social destination နဲ့အညီနှစ်ယောက်၃ယောက်တ བྱ န်တဲ့ဝင်ရောက်မဲပေးနိုင်မှုအစိုင်းတွေခွဲထားတယ်လို့သိရပါတယ်။ခရိုင်တွဲမဲယုံပေါင်း948ယုံကိုမဲယုံအစိုင်း452စိုင်းအထိတိုးမြင့်ထားပြီးမဲဆန္ဒရှင်များတဲ့မဲယုံတွေကိုအစိုင်း၂စိုင်းကနေ၃စိုင်းအထိထပ်တိုးထားတယ်လို့ခရိုင်ရုပ်ောက်ဘဲကော်မရှင်အဖွဲ့ခွဲရုံးကသိရှိရပါတယ်။မဲယုံပေါင်း948ယုံမှာအစိုင်းထပ်တိုးမြင့် လိုက်ပြီးတော့အစိုင်း452စိုင်းအထိတိုးမြင့်ထားပြီးမဲရုံအဖွဲ့ပေါင်း1242ရောက်ထိခန့်ထားတော့မှာဖြစ်ကြောင်းခရိုင်တွင်းဆန်းအောင်မဲပေးခွင့်ရှိသူ16900ကျော်ရှိကြောင်းခရိုင်ယူကောက်ပွဲကော်မရှင်ကသိရပါရခင်ဗျာမူမီလည်းပါကိုဗစ် -19 အင်တာဗျူးလူနာတက်ဆက်ရှိဦးတွေ့ရှိခဲ့ပြီးအဲ့ဒီထဲမှာကွန်တိန်ကောင်းမောင်းသူတွေရင်းရောက်လဲ10ဦးထိပေါဝင်ခဲ့တယ်လို့ မုံမီနယ်ပြည်သူ့ကျန်းမာရေးဥစည်းဌာနာကအော်တိုဘားလ6ရက်နေ့ညပိုင်းမှာထုတ်ပြန်လိုက်ပါတယ်။ကိုဗစ် -19 ရောဂါတွှစ်ရှိခဲ့တဲ့ကုန်တင်ရင်းမောင်းသူနဲ့ညနှောင်းလိုက်တွေကိုစိုက်ထိုးတရားကိိမ်မှာယောဂပိုးရှိမှရှိစစ်ဆေးရာကအတေပြူလူနာ9ဦးရင်းမြုံနယ်ခောစာလန်ဝကိိမ်မှာ3ဦးစုစုပေါင်း10ဦးယောဂပိုးတွှစ်ရှိကြတာဖြစ်ပါတယ်။အဲ့ဒီကိုဗစ်တေပြူလူနာ10ဆစ်ရှူဦးမှာ10ဦးဟာမုံမီနယ်အတွင်းယောဂပိုးကူးစက်ခံရသူတွေဖြစ်ပြီး မြို့နယ်အနေနဲ့မော်လမြိုင်မြို့နယ်က၄ဦးတထုံနဲ့ဘီလင်းမြို့နယ်က၂ဦးစီတန်ဖြူစရဲနယ်မှူတို့မြို့နယ်က၁ဦးစီပါဝင်နေတာဖြစ်ပါတယ်။ရောဂါပိုးတွှစ်ရှိခဲ့တဲ့ COVID-19 အတည်ပြုလူနာရီကိုတော့မော်လမြိုင်ပြည်သူ့ဆေးရုံကြီးနဲ့ရေးမြို့နယ်ပြည်သူ့ဆေးရုံတို့မှာပြောင်းရွှေ့ကုသပေးနေပြီလို့မြူမီနယ်ပြည်သူ့ကျန်းမာရေးဦးစီးဌာနဒုတိယနယ်ဦးစီးမှူးဒေါက်တာဝင့်မောင်ကပြောပါတယ်ခင်ဗျာ။ ဘခိုးတိုင်းဒေသကြီးညောင်လေးပင်မြို့နယ်မှာကိုဗစ် -19 အတီးပြုတ်လူနာ9ဦးတွေ့ရှိခဲ့ရလို့မြို့နယ်စည်ပင် Ủy ရှိဌာနကပြောပါရတယ်။ကိုဗစ် -19 အတီးပြုတ်လူနာ9ဦးဟာကွာတင်းဝင်ရောက်နေသူတွေဖြစ်ကြတာရံဝန်ကပြန်လာသူတွေဖြစ်တယ်လို့မြို့နယ်စေယုံကြီးဒေါက်တာတောင်းတန်ဦးကဒီဝီကိုပြောပါရတယ်။ကိုဗစ် -19 အတီးပြုတ်လူနာ9ဦးဟာရောဂါလက္ခဏာပြတ်သားခြင်းမရှိဘဲကိုဗစ် -19 ပိုးတွဲရှိကြတာဖြစ်ကောရောဂါအခြေအနေကဆိုးဝင်စရာမရှိတာကြောင့်ညောင်လေးပင်ပြည်သူဆေးရုံမှာစေကုသမှု ထပ်တိုးသွားမှာဖြစ်ပြီးယောဂအခြေအနေဆိုးလာမှာပဲဘကိုးကလိစေုံကိုပိုးဆောင်တော့မှာဖြစ်ပါတယ်ကိုဗစ် -19 ဒုတိယလှိုင်းအတွင်းညာဝလေးပင်မြို့နယ်မှာကိုဗစ် -19 တည်ပြုတ်လူနာ60ဦးဒီရှိလာနေပြီလူနာအလုံးအားအခြေအနေကောင်းမွန်နေပြီညာဝလေးပင်ပြည်သူစေုံမှာဆေးဝါးကုသမှုပေးနေတာဖြစ်ပါတယ်ခဏ covid-19 ရောဂါအတည်ပြုလူနာ1252ယောက်နဲ့တည်ဆုံးသူလူနာ29ယောက်ထပ်တိုးလာပြီးမြန်မာနိုင်ငံမှာအတည်ပြုလူနာပေါင်းပါဆိုရင်9033ယောက်ရှိတော့ပြီလို့ကျမိုင်နယ်အားသဝန်ကြီးဌာနကအောက်တိုဘာလ6ရက်နေ့ည8:00နာရီမှာထုတ်ပြန်လိုက်ပါတယ်။အောက်တိုဘာလ9ရက်နေ့ည8:00နာရီကနေ6ရက်နေ့ည8:00နာရီထိတခွဲနမူနာစုစုပေါင်း2084ခုကိုစစ်ဆေးပြီးစီးခဲ့ရမှာ covid-19 လူနာသက် 1252ယောက်တွဲရှိကြတာဖြစ်ပါတယ်လ ুনা ဒစ်တွင်ねပတ်သက်တဲ့အသေးစိတ်အချက်အလက်တွေကိုတော့ထုတ်ပြန်ကြေညာရချင်းတော့မရှိသေးပါဘူးမြန်မာနိုင်ငံမှာမနေ့ည8日ที่ COVID-19 အတည်ပြုလ ুনা စုစုပေါင်း933ယောက်သေဆုံးသူ452ယောက်နဲ့ဆေးရုံကစင်းွေရသူပေါင်း9882ယောက်ရှိသွားပြီလို့ကျန်းမာရေးအစည်းအဝေးဌာနကထုတ်ပြန်ထားပါတယ်ခင်ဗျာ you <laughs>